ဒီဆက်လက်ပြီးတော့မေဆွေရေးသားတဲ့အခုတခါမင်းတို့အလဲဆိုတဲ့ဆောင်းပါးလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်မင်းတို့တက်လို့တည်တော့လက်သီးလက်မောင်းတန်းတက်မတော့ကွဂုံယူနေလိုက်ကြတာအေးမင်းတို့တက်လိုက်တဲ့လူတွေဆိုတာလက်ဗလာနဲ့ကိုယ်နိုင်ငံကိုယ်လူမျိုးအတွက်စနစ်ကောင်းတစ်ခုရဖို့အေးချမ်းချမ်းတောင်းဆိုနေကြတာဒါကိုရဲရဲဆက်ဆက်တက်တာမင်းတို့ကြည်နဲ့หนีကြလက်ကမောင်းခက်ကြယာဒူးတိုးကြစုတစိတ်တွေရကြပြည်သူကမျက်ရည်နဲ့မျက်ခွန်းအဖမ်းခံရတော့လေလူမဆန်အောင်နှိပ်ဆက်ညဖမ်းမနှက်အလောင်းပြန်လာယူခိုင်းလုပ်တယ်ပြည်သူတွေရဲ့ပစ္စည်းလူတယ်ဖြက်စည်းတယ်မီးရှို့တယ်ကန်းကုံအောင်မယိုင်းနဲ့တနက်ကင်ထားတဲ့မင်းတို့ကလက်ပလာနဲ့လူကိုဘဲကောင်သေးရဲလေထွက်ခက်စိန်ခေါ်တယ်မင်းတို့မှာအမေနှမညီအကိုသားချင်းစာနာစိတ်မရှိခဲ့ဘူးအမျိုးစုံနှိပ်စက်ခဲ့ကြတယ်ပြည်သူကမခံနိုင်တဲ့အဆုံးရရလက်နဲ့ပြန်တက်တော့တက်သေးကဟာတွေဖာရန်မီးလောင်တယ်လူတောင်မွေးမီးကျွမ်းဖြစ်ကုန်တယ်ခံစားတတ်ပြီလားလူ800ကျော်ကိုလူမြင်ကွင်းမှာပူဆူပတ်ဆက်တတ်ထားခဲ့တာနော်ပြည်သူသေးတာတိုင်းပြည်အတွက်မင်းတို့သေရတာမင်းအောင်လိုက်မိသားစုအတွက်တန်လားမတန်ဘူးလားစဉ်းစားအာနာယူဥစ္စာယူမိသားစုအတွက်ပြည်သူအသက်တွေမင်းတို့အသက်တွေတည်ကြရအောင်မယ်တက်ထဲမှာမုတ်ဆိုးမတွေနေ့တိုင်းမဲဖောက်ကြရအောင်မယ်တမိုင်းဆိုတာတပတ်ပြန်လေတယ်ဝိဆူရာလေရက်တယ်ကဲအခုတခါမင်းတို့လေဘဲကောင်သေးရဲလေမီးတဲ့ကောင်တွေသေဖို့သာပြင်ထားကြအရေးတော်ပုံအောင်ရမယ်ရုံမာရက်ဆက်အကျန်းဖတ်ဖတ်စစ်အုပ်စုမုတ်ချကြဆုံးရမယ်